tingat bawa lidah sahuruga tepi bine sen telula lidah myunwe mya beti jawabu apa mama mebu niwa tell me at twita Tell you what to do boy The empty yet to you now Singe pise mia But these are babu Aba mama mie bu Yeah.
生得起身超我那如何就算路面多个年岁你的路面对不你有你的路面给路阿弥所以那那难过来把你阿追
တဲ့ဆုံးသက်လက်ကိုလမ်းမို့အားလို့ဟာကတို့ပို့လူများအကယ်လို့အပ်ပြီဆိုရင်ညမတန်ခေါ်လာအညာကျွေး2019ဘုဒ္ဓဘူးနေ့ဆိုင်ကယ်မောင်မုံပြင်းဆလျာနေ့တလပိုင်း2019စနေနေ့မနက်10နာရီ30မိနစ်ကဝဲလုံးဖဲ့ပြီးဖြည့်ရွက်ဒင်းဒီကျွန်တော်တို့ဝါဆိုင်မုံမြန်မာအာဖရိကအတင်းနေ့အတင်းသူအတင်းသားအားလုံးတို့နေ့လုံးဝတက်ဆိုင်ခြင်းမရှိတော့ပါတော့ဖြစ်ပါရွေးတင်သွားလို့ရသွားပါအမိတ်ဝါဆိုင်မုံမြန်မာပြိုင်တာအတင်းချင်းမိုင်းထိုင်းနိုင်ငံဒီမဲ့ဆိုရင်နေပါကြည့်တော့ဆိုတော့နားရှင်နဲ့ကဲအားလုံးThank you.
ได้กี่โมงดูอ่ะสิบโมงอ่ะสิบโมงอ๋อได้สิบโมงกว่ามาสิบโมงครับ